ညချင်းနာမျိုးအနီးအေယာဝရီမြေရုတ်တရက်မြင့်တက်လာတဲ့အတွက်ကြောင့်ကျွန်းနယ်ပိုင်းစိုက်ခင်းတောင်တွေအနေနဲ့သူတို့စိုက်ခင်းတွေအတွက်စိုးရိမ်မှုတွေဖြစ်ပေါ်နေလို့သိရပါဗျ။ညချင်းနာမျိုးအနီးအေယာဝရီမြေမြင့်တက်မှုတွေရှိနေအောင်ဖေဖော်ဝါရီ22ရက်နေ့မှ23ရက်နေ့နေ့လယ်ပိုင်းထိ24နာရီအတွင်းခုနှစ်ပေးကျော်မြင့်တက်ခဲ့ပြီး23ရက်နေ့မှ24ရက်နေ့နေ့လယ်ပိုင်းထိတပေးကျော်ထပ်မံမြင့်တက်လာက2ရက်အတွင်း10ပေးကျော်မြင့်တက်နေရလို့ညချင်းနာမျိုးမိုးလေဝသနဲ့ဇလားပေတာဌာနမှညွှန်ကြားရေးမှူးဦးတင်ထိုက်ကပြောပါဗျ။တက်လာတဲ့လေဝေလိုင်းတွေအရှိန်ရောက်ပါတယ်။နောက်ပကတက်လာတဲ့လေဝေလိုင်းတွေအရှိန်ရောက်ပမာပြီးပြောပြမှာမူးရွာသွင်းခဲ့ပြီးအီယာရီမြင့်ရ22ရက်နေ့နေ့လယ်2နာရီလောက်ကစပြီးတော့23ရက်နေ့နေ့လယ်2နာရီမြင့်ခင်12နာရီလောက်မှာတရခွဲအတွင်းမှာ9ပေလောက်မြင့်တက်ခဲ့ပါတယ်။နောက်တော့တပီခန့်မြင့်တက်ခဲ့တာပေါ့။အဲဒီလိုမြင့်ရုတ်တရက်မြင့်တက်လာတဲ့အတွက်ကြောင့်ကျုံးနိုင်ပိုင်းကစိုက်ခင်းတောင်တွေမှာစိုးရိမ်နေကြပြီးနောက်ထပ်3ွေကျော်လောက်မြင့်ရည်မြင့်တက်လာရင်စိုက်ခင်းများပြည့်စည်မဲ့အနေအထားရှိနေတယ်လို့သိရပါဗျ။လက်ရှိမှာမြကျိုးရင်တဲ့ကိုရေတွေဝင်နေပြီးမြကျိုးရင်ရေကျော်ရင်တော့စိုက်ခင်းတွေပြတ်သွားတော့မှာဖြစ်ကြောင်းမနေ့ကလည်းဒီအချိန်မျိုးမှာပဲမြင့်ရည်ကြီးပြီးစိုက်ခင်းတွေပျက်စီးတာဖြစ်ခဲ့တယ်လို့ခေါင်ဖိုးမြကျိုးအင်းနဲ့မှာပြောင်ဖရဲအေက80ခန်းစိုက်ထားတဲ့မြကျင်းနာမြို့နယ်တာလောကြီးကျေးရွာမှာတောင်သူဦးကံအောင်ကပြောပါရယ်ကချင်ပြည်နယ်မှာမိုးရွာသွန်းမှု၄ရက်ဆက်တိုက်ဖြစ်နေပြီးနောက်ထပ်နေရာအတွင်းနေရာကွက်ကြားမိုးထချုံရွာသွန်းမှုရှိနိုင်သေးတယ်လို့မြကျင်းနာမိုးလေဝသနဲ့ဇလားပေတာဌာနမှညွှန်ကြားရေးမှူးဦးတင်ထိုက်ကပြောပါရယ်မိုးရွာတာကအနောက်ကတိုက်လာတဲ့လေပွေကြောင့်ရွာတာဖြစ်ပြီးဒီအချိန်မှာဖြစ်တာနှစ်နှစ်ဆက်တိုက်ရှိပြီဖြစ်ကြောင်းမြန်မာနိုင်ငံမြောက်ပိုင်းဘက်မိုးရွာရင်တော့ရေကထက်တက်နိုင်သေးတယ်လို့ဦးတင်ထိုက်ကဆိုပါရယ်။အဲလိုရုတ်တရက်အေယာဝရီမြစ်မြင့်တက်လာတဲ့အတွက်ကြောင့်အေယာဝရီမြောက်ပိုင်းမှာရှိတဲ့မြစ်ကမ်းအနီးမှာပွင့်လင်းရွာတွေတွင်နေထိုင်စားသောက်သူတွေဝမ်းစာရှာဖွေသူတွေလည်းအခက်အခဲတွေ့နိုင်တယ်လို့သိရပါရယ်။